ကျောင်းမျိုးမျိုးကြောင့်ပြည်ထဇာဘဝနဲ့အသက်မွေးနေရတဲ့နေဒေသတွေကအမျိုးသမီးတွေမှာငွေကြေးအရာရောတရားစီရင်ရေးနဲ့ဥပဒေအရပါနင့်နာမှုတွေပြင်းထန်နေတာပါ။မောင်ရမြို့မှာနေထိုင်တဲ့အသက်20အရွယ်မတ်ဝင်းမုံကတော့မိသားစုရဲ့အခက်အခဲကိုဖြေရှင်းပေးဖို့ကြိုးစားရင်းနဲ့အပြိုစင်ဘဝကိုကြံ့ဝေသိမ်းငါးဆယ်နဲ့ဆုံးလွတ်ခဲ့ရပါတယ်။ အတွေ့အကြုံအားမစအတွေ့အကြုံစာနဲ့တော့ခါကြအင်ကိုလိုက်လာပြီးဒီတိုင်းဒီတိုင်းကြွေးလာတောင်းပါတယ်ရှိရာလေးတွေရောင်းပြီးပြီးတော့လဲမကြေနိုင်ပါဘူးဒါနဲ့ဈေးကြိုက်တန်းမှာနေရဲ့တမိရဲ့အတိအမာကြီးကဆက်ပေးလို့မန္တလေးမင်းသားကြီးဟိုတယ်မှာကြောက်ပွဲစားတအုကြောက်ပွဲစားတအုကိုသိန်း90နဲ့စပြီးတော့နေပေးခဲ့ရပါတယ်ပါခင်ဖောက်တယ်လို့ပြောရမှာပါရှင် ပြည်သူစာနှိတ်ကိုရေးဥပဒေကြောင့်ဖမ်းဆီးခံရမှုတွေမှာအသွင်ယူဖမ်းဆီးတာမျိုးတွေများပြားခဲ့ပါတယ်အဲ့ဒီလိုအသွင်ယူဖမ်းဆီးရမှာလဲဒီကြိမ်ထက်မနှဲအောင်ပျော်ပါပြီးမှဖမ်းဆီးတာမျိုးတွေရှိနေတာပါပြီးတော့သူတို့ကပျော်ပါခင်မှာပတ်စံတွေကိုအမှတ်သားလုပ်ပြီးတော့ဘေးမပေးခင်မှာမှတ်သားလုပ်ပြီးတော့ကြိုတင်ပြီးတော့လှုပ်ထားရလို့ထင်ပါရဲ့ကျမတို့လဲကျမတို့ကိုနှစ်ကြိမ်ကနေပြီ
ဒါဖြင့်နေဒေသတွေမှာပြည်တစားပြည်လောက်ကိုင်းသူတွေခံစား권ရတဲ့အခကျင်းတွေကမြို့ပြတွေမှာနဲ့နှိုင်းရှင်အလွန်နှဲပါနေပြီးဒကြိမ်ပျော်ပေါင်းမှုအတွက်ငွေကျပ်2000သာရရှိတာဖြစ်ပါတယ်။မင်းကလေးတယောက်ကိုပျော်ပါကကျမ5000ယူပါတယ်။သူတို့က2000ပေးတယ်။ကျမကတော့3000ယူတာပေါ့။ဒီလိုကျမ3000ယူတယ်ဆိုတာကလည်းသူတို့ဘောကခေါင်းပုံဖြတ်ပြီးယူတာမဟုတ်ပါဘူး။ကျမတို့ခေါင်းလုတ်စားတဲ့သူတွေကလည်းကျမတို့မှာခက်ခဲတွေအများကြီးရှိပါတယ်။ကျမတို့ကလည်းရဲတွေကိုလည်းလိုင်းချပေးရတယ်အိမ်ကိုလည်းငှားရတယ်ရဲတွေကိုလည်းပေးရတယ်နောက်ပြီးတော့ဦးတိုင်းလာခေါ်တဲ့သူတွေဆိုရင်လည်းတယောက်ဆိုပြီးတော့အုပ်စုလိုက်ပြောပါတဲ့လူတွေမျိုးကြပြန်မပို့ရင်ကျမကလိုက်ပြီးတော့ကာဝယ်ဖို့ရအတွက်လည်းလူမိုက်တွေကလည်းငှားထားရတယ်လေဒါဆိုရင်သူတို့ထောင်ကြပြန်တော့လေသူတို့အတွက်ထောင်ဝန်စာသွားပြီးတွေ့ပေးရသေးတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကလည်းကျောက်ကလည်းချောတယ်အသက်ကလည်းငယ်တယ်ပေါ့လေဒါဆိုရင်သူတို့နဲ့ဆက်လဲပြီးတော့ကျမလက်တွဲပြီးတော့လောက်ကင်ရအောင်မှာဆိုတော့ကျမသွားတွေ့တာပေါ့နော်မြန်မာနိုင်ငံမှာ1949ခုနှစ်ပြည်ထောင်စာနှိပ်ကွပ်ရေးဥပဒေကိုသာအစဉ်တစိုက်အသုံးပြုခဲ့ကြပြီး2015ခုနှစ်မှာပြည်ထောင်စာနှိပ်ကွပ်ရေးဥပဒေအစ်စ်ကိုမူကြမ်းရေးဆွဲခဲ့ပေမဲ့ပြည်ထောင်စာလုပ်ငန်းလောက်ကင်သူတွေရဲ့နှစ်နာမှုတွေကိုကာကွယ်ပေးနိုင်မှုကနည်းပါးပြီးတည်တံချမှတ်နိုင်မှုတွေကိုသာပုံမှန်ကြီးမားလာခဲ့တာဖြစ်ပါရဲ့ရှင်